င်လာပါယခုချိန်မှာစတင်ပြီးကမ္ဘာရွှေစည်သုံးသပ်ချက်များကိုတင်ပြပေးပါမယ်ပြီးခဲ့တဲ့တပတ်ကာလအတွင်းကမ္ဘာရွှေစည်ရာတောင်ဆကို1834ဝန်းကျင်နဲ့ဈေးပွင့်ခဲ့ပြီးအမြင့်ဆုံးဈေး1853အနည်းဆုံးဈေး1880အတွင်းရောင်းဝယ်ခဲ့ကြရာ1991နဲ့ဈေးပေးသွားခဲ့ပါတယ်တပတ်တာလုံး$83ပြောင်းလဲခဲ့ပြီး3.9%ကန်လုံးဖြင့်အကျပတ်ဖြစ်ခဲ့ပါတယ်ပြည်ရဲ့တပတ်မှာတော့ကမ္ဘာရွှေစည်ဟာတရင်းနာနေမှာတော့ဈေးတန်းတစ်ခုတွင်းမှာပဲအတက်ကျဖြစ်ခဲ့ပြီးအင်္ဂါနေ့မှာတော့ဈေးတက်လာခဲ့ကတပတ်တာရဲ့အမြင့်ဆုံးဈေးတန်းဖြစ်တဲ့1853ကိုရောက်ရှိခဲ့ပါတယ်။ဒါပေမဲ့ဗိုလ်တုနေ့မှာတော့ဈေးထက်မတက်နိုင်တော့ပဲညပိုင်းမှာဈေးစတင်ထိုးကြခဲ့ပါတယ်။အတုံးလုံးကြီးညာပြီးချိန်မှာလည်းအကျပတ်ဆက်လက်ရှိနေခဲ့ပါတယ်။1855ဝန်းကျင်အထိရောက်ရှိခဲ့ပြီးတရက်ထဲ$35အကျရှိခဲ့ပါတယ်။နောက်တနေ့ကြာသပတေးနေ့မှာလည်းဆက်လက်အကျဆက်ခဲ့ပြီးတရက်ထဲ$30အကျရှိခဲ့ပြန်ပါတယ်။တောက်ကြနေ့အထိ30%ကျဆင်းခဲ့ပြီး1980ဈေးတန်းအထိရောက်ရှိခဲ့ပြီးမှမဆိုးစလောက်အတက်နဲ့ဈေးပေးသွားခဲ့ပါတယ်။အဓိကအကျတောင်းဟုဖြစ်စေတဲ့အရာကတော့အမေရိကန်ဘိုးဘန်ဟာယခုဒီချိန်အတိုးနှုန်းမတိုးပေမဲ့နောက်လာမဲ့မတ်လအစောဆုံးအတိုးမြင့်တင်မှုရှိနေပြီးယခုနှစ် 2022 အတွင်းအတိုးနှုန်းကို၄ချိန်အထိတိုးသွားဖို့ရှိနေတယ်လို့ကြေညာခဲ့တာကြောင့်ဖြစ်ပါတယ်။ဒေါ်လာတောက်လျှောက်အားကောင်းခဲ့ပြီးရွှေပါဝင်အခြားသော assets များဖြစ်တဲ့ stock share များလည်းအကျပတ်ရှိနေခဲ့တာပါ။နောက်ရမှာထွက်ရှိမဲ့ GDP အညွှန်းကိန်းဟာလည်းထူးခြားစွာကောင်းမွန်နေပြီး 6.9 အထိကောင်းမွန်ခဲ့တာကြောင့်ဒေါ်လာဟာပန်းပန်လျက်ပဲရှိနေခဲ့တာဖြစ်ပါတယ်။လာမယ့်တောက်ကြနေ့မှာလည်းအလုတ်ကင် data ထွက်ရှိဖို့ရှိနေပြီးကောင်းမွန်မှာကထပ်မံဈေးကျဆင်းနိုင်ခြေရှိနေခဲ့တာပါ။လာမယ့်ရက်တစ်ပတ်မှာစောက်ကြီးစင်းတဲ့ fundamental data အနေနဲ့ကတော့ဗိုလ်တုနေ့ည9:45မှာထွက်ရှိမဲ့ US ရဲ့ ADP net farm ကြာသပတေးနေ့ည8:00အချိန်မှာထွက်ရှိမဲ့ US ရဲ့ unemployment claim တောက်ကြနေ့ည8:00အချိန်မှာထွက်ရှိမဲ့ US ရဲ့ net farm payroll ပဲဖြစ်ပါတယ်ရှင်းတစ်ပတ်အတွက်ကမ္ဘာရှိသေးရဲ့အရေးကြီးတဲ့ technical ဈေးတန်းများကတော့1808ဝန်းကျင်ဟာတပတ်တရဲ့ mid point အလဲဈေးတန်းဖြစ်ပြီးတော့ဈေးတက်မယ်ဆိုရင်တော့18221836 1859တို့ဟာသတိပြုရမယ့် resistant အခန်းစည်းများဖြစ်ပါတယ်။ဈေးကြမယ်ဆိုရင်တော့1985 1963 1949တို့ဟာအရေးကြီးတဲ့ support ထောက်စီတန်းများဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ကျွန်တော်ကိုရွှေအောင်ပါ။ဆက်လက်ပြီးကမ္ဘာရေနံစေး WTI Crude 30ချက်များကိုတင်ပြပေးပါမယ်။ပြီးခဲ့တဲ့တပတ်တာကာလအတွင်းကမ္ဘာရေနံစေးအားတစီကို 84.9 နဲ့ဈေးပွင့်ခဲ့ပြီးအမြင့်ဆုံးဈေး 88.1 အနည်းဆုံးဈေး 81.6 တွင်ရောင်းဝယ်ခဲ့ကြရာ 86.9 နဲ့ဈေးပေးသွားခဲ့ပါတယ်။တပတ်တာလုံး $6.5 ပြောင်းလဲခဲ့ပြီး $9.9 ကျပ်လုံးဖြင့်အတက်ကျရှိခဲ့ပါတယ်။ပြည်ခဲ့တဲ့တပတ်တာကာလအတွင်းကမ္ဘာရေနံစေးဟာတင်းလာနေမှာအကျရှိခဲ့ပြီးတပတ်တာရဲ့အနည်းဆုံးဈေးတန်းဖြစ်တဲ့ 81.6 အထိကျဆင်းခဲ့ပြီးမှပြန်လည်တက်လာခဲ့ပါတယ်။အင်္ဂါနေ့မှာတော့အတက်ရှင်ရလာခဲ့ပြီးတင်းလာနေကအဖွင့်သေးဝင်းကျင်ကိုပြန်လည်ရောက်ရှိခဲ့ပါတယ်။ဗိုလ်တုနေ့မှာတော့ 85 ဈေးတန်းကိုဆက်လက်ကျော်ပြက်က 89 အထိရောက်ရှိခဲ့ပြီးကြာသပတေးနေ့မှာလည်းအတက်ဆက်ရှိနေခဲ့ကတောက်ကြနေ့မှာတော့88ဈေးတန်းကိုရောက်ရှိခဲ့ပြီးမှအကြအနှဲငယ်နဲ့ဈေးပေးသွားခဲ့ပါတယ်။ရေနံဈေးဟာအခုဆိုရင်9နှစ်တာအမြင့်ဆုံးဈေးတန်းကိုတစ်ပတ်ပြီးတစ်ပတ်ရောက်ရှိကြော်ပြက်ကစံချိန်သစ်တင်နေပြီးဖြစ်ပါတယ်။အဓိကအတက်တောင်းဟုဖြစ်စေခဲ့တာကတော့ရုရှားယူကရိန်းစစ်ရေးတင်းမာမှုဖြစ်ပြီးဥရောပပါပါဝင်လာကြောင်းစွန့်ရင်ဈေးနှုန်းများကိုအထူးမြင့်တက်စေခဲ့တာဖြစ်ပါတယ်။နေတိုးနဲ့အနောက်မဟာမိတ်များယူကရိန်းစီတို့တပ်များဆစ်လို့လျက်ရှိသလိုရှင်နန်နဲ့တဘာဝတက္ကဝိမှာရုရှားကိုအဓိကမိခိုနေရတာကြောင့်စွန့်ရင်ကဏ္ဍကမောက်ကမဖြစ်ရရှိနေပါတယ်။ဥရောပဟာအရင်စွန့်ရင်ကိုရေကြီးတုပ်ပြာရှာနေရပြီဖြစ်သလိုပဲအမေရိကန်ဟာလည်းရင်းနှီးဈေးကွက်အတွင်းရုရှားကိုဆန့်ရှင်လို့ရန်အထိချင်းကြောင်းမှုများရှိနေခဲ့တာကြောင့်အတက်ပတ်မှာပဲရှိနေခဲ့တာဖြစ်ပါတယ်။လာမယ့်ဘုဒ္ဓဟူးနေ့မှာအိုဘက်အထူးစည်းဝေးတရက်တနေ့ကုန်ကျင်းပမှာဖြစ်လို့တတိထားပြီးအရောင်းဝယ်လို့ကြဖို့မှာကြားထားပါတယ်။ရှိတဲ့ဘက်အတွက်ကမ္ဘာရေနံစေးရဲ့အရေးကြီးတဲ့ technical ဈေးတန်းများကတော့ 85.5 ဝန်းကျင်ဟာတပတ်တာရဲ့ mid point အလဲဈေးတန်းဖြစ်ပြီးတော့ဈေးတက်မယ်ဆိုရင်တော့ 89.45 89.3 90.9 တို့ဟာသတိပြုရမယ့် resistant အခန်းစည်းများဖြစ်ပါတယ်ဈေးကြမယ်ဆိုရင်တော့
ရှစ်ဆက်လေးဒသမနှစ်ရှစ်ဆက်နှစ်ဒသမရှစ်ရှစ်ဆက်ဒသမကိုးလို့ဟာအရေးကြီးတဲ့စပုတ်ထောက်စေတဲ့များဖြစ်ပါတယ်။သတင်းများနဲ့သုံးသပ်ချက်များကိုဆရာထက်မှာပေးပို့ထားတာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ကျွန်တော်ကိုဝီဖြစ်အောင်ပါ။